အေးရအေးကြောင့်ပေါ့နော်ဟိုအဆင်ပြေအောင် तू နေနေရတယ်အဆင်ပြေအောင်နေနေရတယ်ဆိုတော့ तू ပိတ်သက်ကူလည်း तू တအားလွမ်းနေတယ်အဲ तू တပင်တလောကလုံးကိုလည်းမျက်ခြေမပြတ် तू ကစောင့်ကြည့်ပေးနေတယ်ဖူးချစ်ကဖူးချစ်ရဲ့ဘဝကိုပြန်ပြီးတော့ဒူးကျင်နေဆိုတဲ့စကားလေးကတော့အဲဒါပိတ်သက်အတွက်ပေါ့ဗျာအထိပ္ပယ်ကြီးအများကြီးရှိရဗျာတကယ်မှာဖူးချစ်ကဖူးချစ်ကဘဝကိုပြန်ပြီးတော့ဒူးကျင်နေဆိုတဲ့စကားလေးရှိပါဒါပိတ်သက်အတွက် तू ပြောတဲ့စကားလေးကိုကျွန်တော်တဆင့်လက်ဆောင်ပြန်ပေးရအောင်อีอ่ะอีจังบ่เนาะอ๋ออสินเปียงตูเนเนยะอสินเปียงเนเนยะเลยซะตูปี้ตักกูแล้วตูตาอ้วล้วนเลยเออตูตะบินตะลอกะลงกูแล้วแม็ดฉิมะเป็ดตูอ่ะส่องจี้ปี้เลยだเมี้ยตูแลเออสินเปียงแม่เนียตะคู่มาตะเนียเนี่ยก็บ่บ่เนาะกูเนียมานี่แหละเนียมานี่แหละไอ้หลูเนเนบาเลยอ๋อบ่ซุ่ยเสียတော့บ่แม่ไม่ใช่บ่อ๋อตูณีท่องรู้ဟိုဒီအချိန်မှာဒီတောင်နေရတာပေါ့နော်အာသူစိတ်ထဲမှာသူခံစားချက်တွေလည်းသူရှိရှိမှာပေါ့ဗျာဆိုတော့ဒါနဲ့ပိဿတ်တွေကိုသူလွမ်းတယ်ပိဿတ်တွေကိုသူချစ်တယ်အဲတပင်လောကအတွက်သူမျက်ခြေမပြတ်သူဟိုကြည့်နေစောင့်ကြည့်တယ်အကြံပေးစရာရှိပေးမယ်သူသူလုံနိုင်လုံပေးနိုင်တာရှိလုံပေးတယ်ပေါ့ဗျာဆိုအဲ့လိုတော့ရှိပါလေဗျာဟုတ်เนาะဖေးတစ်ခုကားတစ်ခုကနေအဲ့လိုဖြတ်တန်းလာတဲ့ဟုတ်ဟုတ်တော့ဆိုအဲ့လိုမျိုးကကံမှုတွေများစွာမှာအပူပန်မှုကထပ်ဖြစ်တဲ့ခါကျတော့ဟုတ်ကြံတော့ဘလို့အဲ့အချိန်မှာဗျာဟောဘလူးမောက်ကိုလေကျွန်တော်ဘုရားမှာမမြင်ဘူးတဲ့မြင်ကွန်းတစ်ခုမြင်လဲရသလိုပဲဟိုကျွန်တော်ညီလေးနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုလွန်ခဲ့တဲ့15နှစ်လောက်တုန်းကသူ့ခံစားချက်တစ်ခုပြင်းပြဆန်တဲ့ဖြစ်ပုံတော့တစ်ချိန်အခုသူ့အဖေဆုံးတဲ့အချိန်မှာတစ်ချိန်နဲ့ချိန်ပေါ့နော်သူ့အဖေဆုံးတဲ့အချိန်မှာကျွန်တော်သူ့ဘီနာမှာထက်ချက်မကွာဘီနာမှာဟိုရင်းဦးမကွာရှိပါတယ်ဆိုတော့သူတော်တော်လေးကိုယူမတက်ကိုခံစားရပါဘူးမရတကယ်ဟိုလူတယောက်ကဟိုဗီဒီယိုဇလံရုပ်ရှင်ဇာတ်ကားတွေမှာတိဥဆောင်တာမဟုတ်ဘဲနဲ့အပြင်လောကမှာတကယ်ဟိုခံစားပြီးတကယ်ဖြစ်တဲ့ဟိုဟာပေါ့ဖြစ်ရကူပေါ့နော်မျက်မြင်ကိုယ်တွေ့ကျွန်တော်အနီးကပ်မြင်ရတယ်တွေ့ရတယ်တော်တော်ခံစားရပါတယ်သူလည်းဖြည်းဖြည်းချင်းမှသူဘလောက်ကြီးသူအတိတရားကောင်းတယ်စာဖတ်အားဘလောက်ကောင်းတယ်ဘလောက်ကြီးပဲသူသူ့ရဲ့ဟိုပေါ့တွေးခေါ်မျှော်မြင်မှုကဘလောက်ကြီးကြီးမားတယ်ဖြစ်စေတကယ်တမ်းဘဝမှာအဖေနဲ့ပတ်သက်လို့ရင်ဆိုင်ရတဲ့ချိန်မှာသူတော်တော်ဘလောက်ကြီးခံစားရတယ်ဘလောက်ကြီးစိတ်လွတ်လပ်လို့ဖြစ်သွားတယ်ဆိုတာကျွန်တော်သိတော့ပေါ့နော်ဟုတ်ဟိုတခုခုကအဲ့လိုရဟန်းဝေဖို့တပါတခုခုဘာကြီးရှိမလဲ။အာရှိတော့ရှိမှာပါဗျာ။ဒါနဲ့ဟိုများသောအဖြစ်တော့ဟိုတခုခုဆိုလို့ရှိရင်ကျွန်တော်မပြောဘူးပေါ့ဗျာ။မပြောဘူးဆိုတာသူ agent เนี่ย तू तू လုတ်ချင်တဲ့ကိစ္စလေးတွေ तू လုတ်ချင်တာလေးတွေ तू တချို့အဟာလေးတွေကြတော့ဟိုကျွန်တော်မပြောဘဲနေတယ်ဗျာ။မပြောဘဲနေဆိုတော့ तू ကိုယ်တိုင်ဟောကလေ तू ဘာမှမပြောစီချင်။ဟိုကျွန်တော်တော့အရန်ချစ်တယ်။ကျွန်တော်တော့ဟိုပါပေါ့ဟိုအဆက်တွေတော့ရှိပါတယ်။အမနဲ့သူအေးချမ်းသွားတယ်သူကသူအေးဆက်ပြောင်းတင်နေပါလေဗျဟုတ်ကဲ့ဟိုအန်နေကြတဲ့သူရဲ့ပိတ်သက်တွေပေါ့နော်ပိတ်သက်ပိတ်သက်တွေပဲကိုဟုတ်ကျန်နေပြီးတော့သူကိုကြီးတယောက်နေနေပါများပြောပြီးဖူးချစ်ပြောတဲ့စကားလေးတစ်ခွန်းရှိတယ်ဗျဖူးချစ်ကဖူးချစ်ရဲ့ဘဝကိုပြန်ပြီးတော့ဒူးကျင်တယ်ဆိုတဲ့စကားလေးကတော့အဲဒါပိတ်သက်တွေပေါ့ဗျာအထိပ္ပယ်တွေအများကြီးရှိတယ်ဗျာတကယ်မှာဖူးချစ်ကဖူးချစ်ကဘဝကိုပြန်ပြီးတော့ဒူးကျင်တယ်ဆိုတဲ့စကားလေးရှိတယ်ဗျာဒါပိတ်သက်တွေသူပြောတဲ့စကားလေးကိုကျွန်တော်တစ်ဆင့်လက်ဆောင်ပြန်ပေးတာ